Can could don't be which are to kubluti somle. Can could ga 9 lo de be yabi. Computer lo pure chine kamale. Don't 9 the lo. Don't so more lo chine kamale. Don't you 9. Mean low 9. P 9. Time 9. Sudden 9 lo you lay pure chin. Subject can verb object ပုံစံနဲ့ပြောနိုင်တယ်မလုံနိုင်ဘူးမထိနိုင်ဘူးစသဖြင့်အငင်းဝကြနဲ့ဖော်ပြခြင်း subject can ရဲ့အနောက်မှာ not ထည့်ပြီး subject cannot verb object ပုံစံနဲ့ပြောပါလုံနိုင်မလားငှားနိုင်မလားမင်းဘေသူဘေဝါဆိုတော့ကိုပြောပြနိုင်မလားစတဲ့တောင်းဆိုမှုတွေလုပ်ပြီးမင်းခွင့်ပုံစံနဲ့ဝကြတိဆောက်ခြင်း can could ကိုအရှိထုတ်ပြီး can could subject verb object ပုံစံနဲ့မင်းခွင့်မေးနိုင်တယ် could နဲ့မေးတာကပူပြီးရင်ကျဲတယ်ပြောရမလားမင်းဘယ်သူလဲဘေကလာတယ်လဲပြောပြနိုင်မလားဆိုရင် could subject verb object ပုံစံစကားဆက်အနေနဲ့ဘယ်သူလဲဘေကလဲမင်းနိုင်တယ်လက်ရှိကာလကိုပြတဲ့စကားလုံးပါဝကြနှစ်ခုကိုပြောခြင်း subject verb စကားဆက်ခံ subject can verb object ပုံစံနဲ့ပြောပါအတိတ်စကားလုံးပါရင် subject verb to စကားဆက်ခံ subject could verb object ပုံစံနဲ့ပြောပါဆိုလိုရင်းအဓိပ္ပာယ်ကအတူတူပါပဲဥပမာသူ့ဆိုင်ကငှားယူနိုင်မှငါသိတယ်ဆိုတော့ကြောက်ကို subject verb စကားဆက် that subject can verb object နဲ့သုံးနိုင်တယ်လို့ subject verb to that subject could verb object ပုံစံနဲ့ပြောနိုင်တယ်အင်္ဂလိပ်စကားလုံးနဲ့စီပြီးဝကြလောက်ကြည့်ပါဒီမူဆိုင်အသုံးအနှုန်းနဲ့တွာလာပုံအဓိပ္ပာယ်တဲ့ပုံကိုနားလဲရင်ကျန်တဲ့ဝကြတွေကိုအခုတိုင်လောက်နိုင်မယ်จิตတာမျိုးမဟုတ်ပဲအသုံးပြုနည်းနားလဲအောင်အရင်လောက်ပါပြီးရင်ကိုယ့်ရဲ့စိတ်ထဲကစကားလုံးတွေကိုဝကြဖြစ်ဘလို့လောက်မလဲပြန်ပြီးစဉ်းစားပါမလုံနိုင်ဘူးလားမင်းဘာသာဒီအလုပ်ကိုမလုံနိုင်ဘူးလားဆိုတာမျိုးကိုမျက်နှာညီကြီးနဲ့မေးခြင်း could ရဲ့အနောက်မှာ not ထည့်ပြီး could not could subject verb object ပုံစံနဲ့လည်းမေးနိုင်တယ်ငါကိုပြောပြနိုင်တဲ့အဖြေတွေသူ့မှာရှိတယ်ဒါပေမဲ့သူမပြောခဲ့ဘူးဗျာဆိုပြီးမျက်နှာငယ်လေးနဲ့ပြောခြင်း subject could verb object ဒါပေမဲ့ဆိုစကားလုံး but စကားဆက်နေနဲ့သုံးမယ် subject did not ဘာကြောင့် did not သုံးတာလဲမမိပါပါတစ်ဖက်လူကမေးခွန်းမေးရင် yes I do no I don't ဖြစ်နေကြလေအတိတ်ကဖြစ်ဖြစ်တာကိုဖြစ်ရင် yes I did no I didn't ဒါမှမဟုတ် I did not တကယ်လို့သူကပြောခဲ့တယ်လုပ်ခဲ့တယ်လို့ပြောချင် subject could verb object စကားဆက် subject did subject can verb object စကားဆက် subject does subject အများဆိုရင် subject can verb object စကားဆက်နောက်မှာ subject do သုံးရပါမယ်
ဒီပုံစံက subject တူတဲ့ဝကြနှစ်ခုကိုစစ်တဲ့အခါမျိုးမှာsubject နဲ့ verb ကိုနှစ်ခါမပြောတော့ပဲနာမ်စားကရိယာပုံစံနဲ့ပြောတာဝကြနှစ်ခုထဲကတစ်ခုမှာအငင်းပါလာရင်ကရိယာနောက်ဒါမှမဟုတ် can ခရဲ့နောက်မှာ not ထည့်ပြီးပြောနိုင်တယ်